S ခေါင်းနှံပါဒီဆိုင်စဖွင့်တာ9နှစ်လောက်ရှိပါပြီမင်းအမတ်ဆိုင်နာမည်ကတော့တားနဲ့တမီးရဲ့နာမည်ကိုဒီမှာဖွင့်ထားတာပါကျမတို့ဆိုင်မှာမြမတွင်းထွက်ကြောက်စိန်ဗတ်ထမားနီလာပလဲနဲ့အဖိုးတန်စိန် F color ကိုရနိုင်ပါတယ်ဒါအပြင် semi precious stone ဖြစ်တဲ့ခရမ်းဆွဲတို့ရွှေတွင်းဝါတို့လည်းရနိုင်ပါတယ်How about a round of applause? Yeah, standing ovation. Ooh, oh, yeah, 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 yeah. Yes, I found. You look so dumb right now. Standing outside my ကတနာဆိုင်မှာစိန်ပစ္စည်းတွေကများသောအဖြစ်ရောင်းရပါတယ်ဒုတိယအနေနဲ့တော့ကျောက်စိန်ရောင်းရပါတယ်ဘာလို့လဲဆိုတော့စိန်ကအရန်တန့်ပြီး quality အရန်မြင့်တဲ့ F color ကိုပဲသုံးလို့ဖြစ်ပါတယ်ကျမမှာကိုပိုင်ပဒိန်ရှိပါတယ်နိုင်ငံခြားတပ်ပညာရှင်နဲ့မြမအလုပ်သမားတွေနဲ့ပူးပေါင်းပြီးဖိနစ်ထားပါတယ်မင်းမကတနာဆိုင်မှာဒီဇိုင်းအစုံရနိုင်ပါတယ်လက်ကောက်လက်ဆွတ်ဆွဲသည်ဆွဲကြိုးနှက်ကတ်ရင်တို့အစုံကစတမာရဲ့အချိန်လုတ်ပေးနိုင်ပါတယ်
about love. I keep coming back for more. Keep my hand in the fire. Sooner or later, I get what I'm asking for. No matter what you say about life, I learn every time I bleed. The truth is a stranger, soul is in danger. I gotta let my spirit be free to admit that I'm wrong and then change my mind. Sorry, but I have to move on and leave you behind. I can't waste time, so give it a moment. I realize nothing's broken. No need to worry about everything I've done. Live every second like it was my last one. Don't look back, got a new direction. I love you once, needed protection. You're still a part of everything I do. You're on my heart just like a tattoo. Just like a tattoo. I'll always have you. I'll always have you. I'll always have you. I'm sick of playing all of these games. It's not about taking sides. When I looked in the mirror, didn't deliver. It hurt enough to think that I could stop. Admit that I'm wrong and then change my mind. Sorry, but I gotta be strong and leave you behind. I can't waste time. လဝိယတနာအပြင်ဘဘူးတို့လက်ကောက်တို့လက်အမြဲရနိုင်ပါတယ်ဖျားယုတ်တူတွေကစားပေါ့တော့အမြဲရနိုင်ပါတယ်ရသောအဖြစ်တော့ဒီဇိုင်းကတော့ကျမရဲ့ကိုပိုင်ဒီဇိုင်းတွေညားပါတယ်ကစတမာကဒီပြင်ဒီပါကဒီဇိုင်နာတွေရဲ့ဒီဇိုင်းကိုချိန်တယ်ဆိုလို့ရှင်လဲလုတ်ပေးလို့ရပါတယ်ပလဲကိုကြတော့လူတွေကတွဲလောင်းနကတ်တို့ရင်တို့တို့ဆွဲသီးတို့လက်စွပ်တို့လုတ်တာများတာများကြပါတယ်Should be a Tina or a Selena. So why you alone, girl? I just wanna know. Girl, I don't know what your name is, but I see you looking down. I really don't know what your man did, but he left you with a frown. I know my style a little crazy, but please let me inside. I really don't know what the case is, but I want you to dry your eyes. No woman, no cry, no cry, 'cause tonight is gonna be clouds and bring you မဲအမတ်ရတနာဆိုင်မှာဝယ်ယူအားပေးလိုတဲ့ customer များအတွက်ရန်ကုန်ဆိုင်အပြင်မန္တလေးနေပြည်တော်မှာဖွင့်ထားပါတယ်ဆက်သွယ်လို့ရမယ့်လိပ်စာကတော့ရန်ကုန်ဆိုင်မှာမတ်စနစ်အင်ရလမ်းမှာဖွင့်ထားပါတယ်။မန္တလေးမှာကတော့83-84လမ်းအမှတ်30လမ်းမှာပုံမှာဖြစ်ပါတယ်။နေပြည်တော်မှာကတော့နေပြည်တော်ပန်းခင်းလမ်းမှာပုံမှာဖွင့်လိုက်ထားတဲ့ပန်းခင်းလမ်းဟိုတယ်ရဲ့အောက်ထပ်မှာဆိုင်ခန်းဖွင့်လိုက်ထားပါတယ်။လေးလာတဲ့ချိန်ပြုတ်လုတဲ့ကြောင်းမြေရတနာပြပွဲမှာလေးပဲမိနစ်ရတနာခမဆောင်ဝတင်းမှာဆိုင်ခန်းဖွင့်လိုက်ထားပါတယ်။ကစတမာများအလုံးဝေယူအားပေးနိုင်ပါတယ်။This time is time.
This time is This time is